好朋友，大力做吧。好吧嘞。你看波兰当小的路吧的。啥地方当是吧好嘞？我，你在老头家吧，我不明那单没。不明那单没。好吧，那地方哪当小路吧？好吧嘞，一个当手的，一个是哪没个？你把那个波兰搬来住吧。哦，那他的包他倒霉吧了。没吧？哎，那六百块，那包装装吧的。哦，那包装你拿不来，哎哥。一天看我那边给都在装水皮沙吧嘞。哦，你这开几个开哪几个来吧啦？好吧嘞，等到那边给够吃吃饭，套装皮来没呢？继续装吧嘞。好吧，好吧，继续装吧嘞。ပါရီဇာဘာနောက်ဆုံးတိခွန်တပေါ့အနေနဲ့နေပြီးကနေတယ်လင်းတိဆိုထားရီဘုံမိနတမေဆိုရီတိခွန်ရှင်နဲ့အော်ပီနာဆောင်နေတဲ့ကျွန်တော်မဲရီဒီယိုဆိုင်ပရိသတ်ရခိုင်သူရခိုင်သားအပေါင်းတို့နဲ့တခါတော့နေရအတီတီက Facebook online ထက်ကနေပြီးကလစ်လို့နေကြရဲကျွန်တော်တို့ပရိသတ်အပေါင်းတို့ကလည်းတောင်းနေပြီးကနေတယ်လင်းရဘုံမိနတမေဆိုရီတိခွန်ရှင်နဲ့နှောက်ဆက်ခဲ့ပါရီကျွန်တော်ရဲ့ရခိုင်တန်ရလာဘာသာအစီအစဉ်လေးမကားရချင်းမှာ Breeze လောက်ဖို့ဖိုက်ပါရီညောင်ကနေဖိုက်လို့ကျွန်တော်ရခိုင်တန်းသောဘာသာစီဆောင်ကိုအပတ်စဉ်တလောင်းလာနဲ့ကရတပရီနီတီမှာထောက်လောင်းပေးနေပါတယ်တလောင်းလာနေမှာဆလိုဟင်းကထိုင်းဆိုင်တော်ရှင်ညစာသော9နာရီကနေ9နာရီတိဖိုက်ပြီးကကရတပရီနီမှာဆလိုဟင်းကအကနေ့ပိုင်း17နာရီကနေ17နာရီတိဖိုက်ပါတယ်ကျွန်တော်ရခိုင်တန်းသောဘာသာစီဆောင်ကိုဝေဖန်အကန့်ညာတိနဲ့တီခေါတိတောင်းဆိုနိုင်ဖို့အတွက်ဖုန်းနံပါတ် 399-93-38 ကို direct ဆက်သွယ်ပြီးကဖုန်းခေါ်ဆိုနိုင်ပါတယ်ရရှာကတော့နေပြီးကကျွန်တော်အချိန်မှာပေးသားနေပြီးကရခိုင်တီခေါတောင်းလို့ရပါဖို့တခါအချိန်မှာဆလိုဟင်းကဘာမှတီခေါတိတောင်းလို့ရအချိန်တိဟင်းပါတယ်ညစာသော9နာရီမှာဆလိုဟင်းကညစာသောညစာသော4နာရီကနေ9နာရီအချိန်မှာဆလိုဟင်းကတခါတော့ဘာမှတီခေါတိတောင်းဆိုရအချိန်တိရှိရပန်းနေပြီးကတခါတခါအရှင်တိမလေးသားနေပြီးကကျန်မာရီကန္တလူမှုရေးကန္တနောက်ပြီးကပရဟိတလုပ်ငန်းကန္တကန္တဘောင်းဆောင်ရုပ်ကနေပြီးကအေရေဒီယိုကနေစင်နိုင်တန်းတောင်ဆက်ပြီးနေရေဒီယိုဖိတ်ပါရီဟုတ်ပါရောညောင်ကနေဖဲလို့နေပြီးကမေပတ်200ကွယ်ကကိုတိုက်နိုင်စတောင်းစထားရီနေထိုင်လင်းရဘုံမိနတိုင်မီဆိုရီတိခေါရှင်နဲ့နှုတ်ဆက်ခါပါရီလာဖို့တလုံးလာနေမှာကျွန်တော်ပရန်ဆောင်တွေ့ကြပါမယ်ဒီကောင်နေပြီကရခိုင်သူရခိုင်သားတို့အတွက်ဆိုပြီးကတောင်းဆိုပြီးတဲ့ဆက်ဖိုက်ပါရီခန်းစားနာဆောင်ကြိတ်ကပါမယ်Oh, oh, oh.
Thank you.